โอเคมิงลาวาถ้าเราพูดที่นี่ได้แล้วเนาะแล้วก็ยังใช้วิชาหนีจาได้องค์เสีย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 หมดเนาะองค์เสียชื่อเจ้านี้မျိုးสงเนี่ยพิงแก่ได้จုံแก่ได้ญีเนี่ยเนี่ยจอลาတွေ့อ่ะวะเนาะตรุ่ยไอ้ตรุ่ยจုံนี่มีมั้ยพี่องค์เสียอะคู่ฉินี่บาริผิดๆนี่เลยสรเอามีมั้ยวะเนาะเออญีรู้จะไม่เสร็จไปญีอ่ะเราเยบ่เวยสรเวยผิดบาเลยญีอ่ะญีอ่ะบาเนี่ยจုံล่ะองค์เสียตะแน่เนี่ยเว้ยชื่อด้านมาเว้ยชื่อด้านมาเว้ยชื่อด้านมาจုံอ่ะญีอ่ะကျွန်တော်ကတော့နာမည်ကတော့အကောင်ပေါ့နော်အကောင်ကျွန်တော်ဒရုန်းမှာပေါ့ပစ်စင်းမှာတောင်းဝင်ထားဆောင်ညီကောင်ကျွန်တော်ကတော့ရဲဘော်လင်းသူပါဗျကျွန်တော်ကတော့ rocket နဲ့ပစ်တာပေါ့အောင်စီကို rocket နဲ့ဂျုံတာလက်နဲ့ကြီးလက်နဲ့ကြီးနဲ့ချလက်နဲ့ကြီးနဲ့ဂျုံတယ်လက်ကြီးနဲ့ဂျုံတာအဲ့ကြောင့်အောင်စီကစပြီးတော့တက်လာပြီဆိုတဲ့အချိန်မှာကွာဒီလားညီတို့ဘယ်လိုမျိုးဆုံးဖြတ်ချက်တွေချကြတယ်လဲအဲပြီးတော့ဒီစစ်ကြောင်းကဘယ်လိုမျိုးတည်ထားလဲပေါ့နော်ပြီးရင်ဒီကောင်နေစပြီးတက်လာတဲ့အချိန်မှာညီတို့တက်ဖွဲ့တွေကိုတိုက်ခိုက်တဲ့ပုံစံတွေကဘယ်လိုပုံစံမျိုးတွေဖြစ်အောင်စီကဆပြီးတော့တက်လာတော့ကျွန်တော်တိတော့တိတာပြင်ဆင်တာတော့ပြင်ဆင်တဲ့အချိန်မှာအချိန်ကောင်းကောင်းမရတဲ့ပြင်ဆင်တဲ့ဥစ္စာဩကောင်းကောင်းမရတဲ့ဘူးဒါပေမဲ့သူတက်လာတာကတော့တိတယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်တို့ဒီတိုင်းပဲကျွန်တော်ခံစစ်ကောင်းကောင်းလုပ်ထားတယ်တက်လာမယ်ဆိုတော့ကျွန်တော်ပြင်ဆင်တော့ဟိုဘန်လာတွေဆိုတိတ်တွေနှစ်ထပ်တွေကျွန်တော်ပြင်ထားတယ်ဒါပေမဲ့အဲ့လောက်ကြီးလို့ဟိုဟာဝေသာတို့ပေါ့တားကြီးနိုင်ငံတော်ဆင့်ဆင့်စင်ကြီးထိုးမယ်လို့တော့မသိထားဘူးဒါပေမဲ့နောက်ပိုင်းမှာကျတော့သူကအဲ့တို့ကျွန်တော်တို့ဟိုတော့ဘက်ကလူလဲပါတာပေါ့ဘာလဲပါတော့ကျွန်တော်ဒီ point ကစုပ်ပြီဆိုဘယ် point မှာသွားထောင်းမယ်ဆိုတော့ဒီ point ကိုယူရရင်အဲ့နောက်တစ် point ကိုသူကအဲ့ hardware နဲ့ဖြိုးဦးပါပြီဩအဲ့လိုဖြိုးကနောက် point လဲသူကဒီ point လဲဆိုလဲဆိုတော့ဒီနောက်ကိုလဲရောက်လဲရောက်တော့သူကပြတ်တော့ဒီကစုပ်သွားတဲ့လူကဒီ point ကိုအရောက်နေရအချနဲ့အမှားသူ hardware နဲ့ hardware နဲ့ပြလဲပြောအမှားနည်းနည်းပဲเออจ้าวบักก็တော့เนเน่ထိไก่တွေတော့ရှိကြမှာပေါ့เนาะအဲကျတော့အခုလိုမျိုးအခြေအနေဖြစ်အောင်အောင်စီရကိုရက်တက်နိုင်တာအဲဘာကြောင့်မလို့ထင်လဲဒီအခုဆိုအောင်စီရတိတ်တက်နိုင်တော့ဟုတ်လားအစတော့ဘယ်လောက်အင်းအားဘယ်လောက်ဒီကောင်တွေတက်လာ1600လောက်ရှိတယ်အင်း1600လောက်ရှိတယ်1600ပို့လိုက်နောက်ကနေထပ်ပို့လိုက်အကုန်လိုက်ပို့လိုက်1600လောက်ရှိတယ်ဒါကျွန်တော်တို့ကြားသလောက်ပေါ့1600လောက်ရှိတယ်ပေါ့ဒါကြောင့်လည်းကျွန်တော်ကအခုဒါစတက်လာကလေးကကျွန်တော်တို့စတည်ရတော့ကျွန်တော်တို့မှခံယူကြတော့ပြေဝါရှိပါတယ်ငါတို့မဖြစ်ဖြစ်အောင်တားမယ်ဒီစစ်ကြောင်းကြီးပေါ့မင်းမမေဘူးပေါ့သူကသူဒူးစီဦးစီကြုတ်ပဲသူကသူဦးစီဦးစီကာကြုတ်ပဲဦးစီကြိုက်တဲ့ခေါင်ဦးစီပေါ့ဒါကျွန်တော်တို့အလုပ်ကကျွန်တော်တို့တားရမယ်သူကသူကြိုက်တဲ့အင်အားနဲ့ထိုးသေးပေါ့အဓိကဟိုပေါ့အဓိကကျွန်တော်တို့ဘက်ကလည်းနေနေအထိခိုက်လေးတွေရှိသွားရဲဆိုအဓိကလိန်ရင်တို့ဟာဝေဇာတို့ဒီတင့်အမြောက်တို့ပေါ့ဒါတွေနဲ့ကျွန်တော်တို့ဟိုတောက်လျှောက်ပေါ့ဟိုအစမတန်အင်အားဟိုအစမတန်လုံးဝပြစ်ခတ်ပြီးတော့လုံးဝဖြိုခွင်းတယ်ပေါ့ဟိုတကယ်တကယ်ဟိုပြောရလို့ရှိလို့ရှင်တော့ခက်ရင်ပြောရလို့ရှင်တော့အဲ့ဒီဟာဝေဇာတွေလင်းနေတာမရှိလို့ရှင်ဒီကောင်တွေတက်လာကျွန်တော်သေးနေပန်းချာနေအောင်နိုင်ဟောကြာသေးနေပန်းချာနေအောင်နိုင်တယ်ကျွန်တော်တို့လူရင်းအားနဲ့ကဒီသူတို့အဓိကဒီလင်းနေဒီဟာဝေဇာတွေနဲ့ပဲအဓိကတက်တော့မယ်ဆိုဒီကောင်တွေတောက်လျှောက်အစမတန်ပြစ်ပို့ပြီးတော့မှဆုပ်ပြီးတော့ထိုးတက်တာပေါ့ပြစ်အားအဓိကသုံးတာပေါ့ပြစ်အားအဓိကသုံးတာဟိုပေါ့တင်းတို့ပါလို့ဆိုတာကျွန်တော်လည်းကြုံခဲ့ဘူးတယ်ပေါ့အဲ့တော့ရွှေ့ဆိုတာနဲ့ရှောင်ကျင်မရှိဘူးအုံမယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါတွေကိုပဲကျွန်တော်တို့ကအရန်ဝန်စားဖြစ်ရတာပေါ့ကျွန်တော်ကနည်းနည်းစိုးရင်ကြီးရှိတာဂယူဆိုင်ရတာပေါ့ကြံတဲ့ဟာဆိုရင်တော့စိုးရင်ကြီးမရှိပါဘူးလက်နက်ငယ်ချင်းလက်နက်ငယ်ချင်းသာဆိုလို့ရှိရင်ခုနကျွန်တော်ပြောသလိုပဲဟိုတေးနဲ့ပန်းချရင်တော့မနိုင်ရဲ့တဘောကြတယ်ညီရောညီလေးရောဘာပြောကြအောင်စရာနဲ့ပတ်သက်လို့ဘာမှတ်တရားရှိလဲအောင်စရာနဲ့ပတ်သက်လို့လားအောင်စရာနဲ့ပတ်သက်လို့ကတော့သူတို့တက်လာပြီဆိုတော့တည်ရပေါ့နော်အောင်စရာတက်လာပြီတရင်နဲ့ကြားတော့အောင်စရာတက်လာပြီဆိုတော့ဘောကစင်နေပေါ့နော်ကျွန်တော်တို့ကတော့ဗာ drone ဆိုတော့ဖြုတ်မယ်ပေါ့တက်လာပါစေဖြုတ်မယ်ဖြုတ်မယ်အချီကောင်နဲ့လည်းဖြုတ်အချီကောင်ကို point ပေးလို့ရှိရင်ကျွန်တော်အနောက်ကတောင်းလျှောက်ဖြုတ်မယ်အဲ့လိုတောင်းလျှောက်လည်းချတာတောင်းလျှောက်လည်းချတာပဲကျွန်တော်ဆိုအာနေရောညောင်နေဒိမရှင်နိုင်မရှင်ဟောအဲ့လိုပါခွဲတာလားအဲ့လိုပါခွဲတာခွဲတာလားမဟုတ်ဘူးဒီနေရောညောင်ဘာလုပ်တာဩလုပ်နေရတာနေရောညောင်ဘာလုပ်တာဟာမနက်ဆိုလို့ရှိရင် point နေရှင်ထဲမှာတွားယူကြတယ်ရှင်မှာဘယ် point ဘယ် point ဘယ် point ဆိုလို့အဲ့လိုတွားယူယူသွားလို့ရှိရင်အာပြန်ရောက်လာပြီပြောင်းလာပြီဆိုလို့ရှိရင်အကုန်လေရင်တွေပါလေ ready လုပ်လိုက်တယ် ready လုပ်ပြီးတော့ဘုံကြီးတွေပါလေအမှန်ကယူပြီးတော့ကျွန်တော်တို့အမှအဲ့ point တွေအကုန်လုံးတောက်ချောက်ကျွန်တော်လိုက်ကျေးတာဒါညပတ်ကြလို့ရှိရင်ပို့ပြီးတော့ပြောဖို့ပါဦးလေဘုံကျေးရတာတော်တော်ပြောဖို့ကျွန်တော်တို့ဒီရနေပြီးတော့သွားပြီပေါ့ target ကိုသွားပြီညာ target ကိုသွားပြီဆိုလို့ရှိရင်ဟိုဒီက mission planner သမားကျွန်တော်တို့ဘုံကြီးချလိုက်ပြီဆိုအဲအဲ့ point မှာချလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့အကုန်လုံးညင်သွားရောတိတ်သွားတိတ်ချသွားတိတ်ချသွားပြီးတော့ဒီကနေကြည့်နေရအဲ့အဲ့ရှေ့ပြီးလို့ရှိရင်အဲ့မှာချက်ကနေဆိုလင်းသွားပြီအဲ့လင်းသွားလို့လင်းသွားပြီဆိုလို့ရှိရင်ဖိုင်ရောဖိုင်ရောပြီးလို့ရှိရင်အတန်လေးပြန်လာဆွဲ
အေးဆိုတာနဲ့အာ all fine တီဗီ all fine နိုးရလားပြီးတော့အဲ့အရှိကျွန်တော်တို့အောင်စီရပါတော့ကျွန်တော်တို့ရှိကိုတောက်လျှောက်ထိုးလာတဲ့အခါမှာကျွန်တော်တို့ကအရှိကဟိုရဲဘော်တွေရှိကပြန်ကြရတော့ကျွန်တော်လေတက်လိုက်ပြီတက်လိုက်ပြီကျွန်တော်တို့အမဟိုဘုံကျဲပဲပေါ့ဘုံကျဲပြီအဲပထမတော့မေးသေးရပါတော့ဒါကြီးမင်းတို့နေရာနဲ့တအားနီးနေတယ်ကို့လူနဲ့ကျွန်တော်တို့ကျဲမဲ့နေရာပါတော့ဒါအားနီးနေတော့သူတို့ကလည်းဂျမ်းမှာဖွင့်နေလေသူတို့ဗျာဟိုဂျက်ဖိုက်တာလင်းနေလာပြည့်နေအောင်မှကျွန်တော်တို့ဒီအောက်မှာရှိနေတယ်ဆိုတော့သူတို့လာပြည့်နေအောင်မှလွဲသေးတာဗျာတည်ရမှာကျွန်တော်လည်းဟိုနည်းနည်းအနည်းငယ်ပေါ့နည်းငယ်တော့လွဲတယ်လေအဲဒါကြောင့်မလို့ဟိုစက်ပစ္စည်းဆိုတာတော့စိတ်ချရတာမဟုတ်လေဒါပေမဲ့ကျွန်တော်တို့ကဟိုဟိုပါပေါ့ project time ရှိနေပါတယ်အမှန်ကတော့ပြီးတော့ကျွန်တော်တို့ကချတယ်အဲလိုမျိုးချတဲ့အခါကျတော့ဟိုတာကတော့တိကျတယ်မတိကျမှုအနည်းငယ်လေချမ်းသွားတဲ့အခါမျိုးလို့သိရမှာလေတိုင်နှုံးနေပါတယ်အကြောင်းမလို့အဲ့လိုမျိုးဖြစ်တဲ့အခါမျိုးကြာတယ်နည်းနည်းလေးတော့တွဲတာပေါ့အဲတာဂက်လွဲတဲ့အခါမျိုးကြာအဲ့ကြောင့်တေချာမေးတယ်တိုင်းမင်းတို့လည်းနီးတယ်ချလို့ဖြစ်ပါမလားအားရတယ်တိုင်းချဟုတ်အဲ့အောင်ရတဲ့အမှတက်လာတော့ကျွန်တော်တို့4 kg နဲ့ပေါ့နော်4 kg နဲ့ကျွန်တော် 60 ဒီတင်ပြီးတော့ကျွန်တော်ပြစ်တာပြစ်ပြီးတော့သူတို့ရှိကိုကြာတာဟဲ့အောင်နဲ့မင်းတို့ဒုံးကြာတာမှန်တယ်ငါရှိကိုလက်ပြက်ကြီးရောက်လာတာလက်ကြီးပြက်ပြီးအဲ့လိုဒီအဲ့လိုကိုကတ်နေတာအဲ့လိုကတ်နေတာလက်ကြီးပြက်ပြီးတော့သူကကျွန်တော်တို့ဒုံးကချလိုက်ပြီချလိုက်ပြီအဲ့အောင်တိုင်းဒီကနေဆက်ပေါက်လေအဲ့အောင်ချလိုက်ပြီလို့ချလိုက်ပြီဆိုအဲ့လည်းစောင့်တယ်ဖျောက်လေတာဂက်တိကျရပါတော့အဲ့အောင်ငါရှိကိုလည်းဘန်ကားဖို့လက်ကြီးပြုတ်ကြလာလက်ကြီးပြက်ပြီးတော့အဲ့လိုမျိုးအော်အဲ့လိုကိုကျန်းလာပြီးရင်အဲ့ကြားပါသေးရဟိုပါလေဗာလေအဲတော်များများပြောကြတယ်ကွာဒီလားကိုလိုလည်းမေးကြည့်ရတယ်အဲ့အောင်ကြီးကနေပြီးတက်တဲ့ခေါင်းတွေကအဲ့လိုဘယ်လိုပြောမလဲတဲမရဲစီးတဲ့ပုံစံမျိုးတွေကွာဒီလားအဲ့လိုဟိုဘယ်လိုပြောမလဲထိသွားတယ်ခြေောက်တွေလက်တွေပြတ်သွားတယ်ဒါတောင်မှပဲကုံယုံမိထလာပြီးတော့ပြန်တက်လာတယ်ဆိုတဲ့ပုံစံမျိုးတွေပြောကြတယ်အဲ့ဒါတကယ်ပဲအဲ့ဒါတော့တကယ်ပဲအဲ့ဒါတော့ဟုတ်လားကျွန်တော်လည်းတွေ့တာပဲလေကျွန်တော်လည်းသိရှင်းပါလိမ့်မယ်ကျွန်တော်ကအဲ့အောင်ကြီးကတက်တဲ့အချိန်မှာကျွန်တော်ခုခံတယ်ခုခံတယ်မှာကျွန်တော်မှ60စားထိတော့စီကန်းသွားอืมစီကန်းသွားတော့အငွားဖိနေပြီဆရာမဒါဆရာမကြီးကကျွန်တော် DC တောင်းသေးတယ်อืมဆရာတို့ကျော်ဆရာမဟိုမှာချင်းမာတော့ဖိနေပြီကျွန်တော်သွားမယ်ဆရာ DC ပေးဖိနေတာကိုအဲဖိနေရအဲ့ဖိနေတဲ့ဟာကိုကျွန်တော်ကအောင်ကြီးမတက်ခင်ကျွန်တော်ဟိုစကန်းသွားသိမ်းတော့အဲ့ပတိစီပြီးတော့ကျွန်တော်ပြန်ပြီးတော့ပြစ်မယ်လုံးမှာကကျွန်တော်ဆုတ်ပေးလိုက်ရပြီอืมဆုတ်လဲဆိုအဲ့ဟိုတောင်ပေါ်ချောင်းပွဲပေါ့อืมအဲ့ဘုံမှာကျွန်တော်ကဆုတ်ပေးလိုက်ပြီပြန်ပြစ်မယ်ဒီမှာအဲ့ချိန်မှာပြန်ဆုတ်ပြီးတော့ကျွန်တော်စီကောင်ပြန်သွားတာအဲ့ချိန်မှာဆရာမကြီးက DC တောင်းတော့ဆရာမ DC မပေးသေးဘူးကဒီတန်ရဲဆိုမဖြစ်သေးဘူးလေဖြစ်သေးဘူးအဲ့အဲ့လိုမျိုးနောက်တော့ဒီကောင်ကြီးကဘယ်လိုမျိုးလဲဆိုတော့ဆေးအပြင်းဖူထားတာဩဒါမှကျွန်တော်ကတော့ဒီကျွန်တော်ကြတော့ဒီဆေးဝါးဘက်ကဟာတော့မသိဘူးဒီကောင်သူတို့ဆေးပြင်းထိုးတာတော့သိတယ်သူတို့ဒီလက်တို့ဒီဘက်လက်တို့ပါဘူးသူတို့ဒီရင်နှလုံးမဟုတ်တဲ့ရင်မကြီးရဲ့ဒီခန္ဓာကိုယ်အစိတ်ပိုင်းနေထိပွားနေတော့မှသူကပြန်ထားပြီးသူတို့တနက်ကိုပြန်ကောက်ပြီးပြည့်ဟုတ်သူတို့အဲ့ဒီအောင်စရာထိုးပြီးတော့ဟို၃ရက်လောက်မှကြားရတာလွန်နေရဘယ်လိုမျိုးလဲဆိုတော့သူကရှေ့ဝဲတူရရှေ့ဝဲတူမင်းတို့နောက်ကမဆုံးနဲ့သူကဘယ်လိုဖြစ်လဲဆိုတော့အဲ့ရကောင်နေရတယ်သူကဟိုဘုန်းဆိုလူငယ်တွေများတယ်အပတ်စဉ်တက်ကောင်နေလားတော့မသိဘူးပေါ့ဟိုဟိုဆုထားတဲ့တရားသူကဘယ်လိုမျိုးလဲဆိုတော့အဲ့ကောင်နေကိုသူကရှေ့ရပေးတက်လိုက်ပေးတက်ပြီးမှသူတို့တကယ်ကြီးဟိုနောက်ကဘဘယူထောက်ခံရွယ်တက်တရားသူကနောက်ကခွေးရနောက်ကအကြောင်းကသူကရှေ့ရတတိုင်းနောက်ကတတိုင်းအဲ့လိုရှေ့ခွေးနောက်ခွေးမင်းတို့နောက်ကိုလည်းပြန်မဆုံးနဲ့မင်းတို့ဆုံးရင်ပြစ်မှာဩအဲ့ကြောင့်ခိုးကောင်ဒီမှာကျော့ pressure ပြီးသွားပြီအဲ့နောက်ကပြောတဲ့ဟာကသူတိုက်ပွဲတိတ်ကြုံမရှိရောလေနောက်တော့ကြည်ပေးရလာဆိုသူတို့မသိဘူးမသိဘူးမသိတော့သူကအဲ့ကြောင့်ဆေးလက်ထိုးရတဲ့အချိန်နဲ့ကျော့သူကသဲမျက်စိပြီးတော့တတ်တာထန်ကုန်သူတို့မထနိုင်တော့တဲ့ကောင်သူအဲ့နောက်ကပါလာတဲ့ကောင်ကတနက်မပိုင်အဲ့တနက်ကသူကကောက်ကင်ပြီးကောက်ပြစ်အဲ့လိုမျိုးဩလည်းနဲ့အပြည့်တော်မပြီးဘဲနဲ့တက်ခိုင်းတဲ့ပုံစံမျိုးတွေဖြစ်နေတယ်ပေါ့အဲ့ဒါမျိုးတစ်ခါမှမကြဘူးအထဲထဲမှာနေစဉ်ကာလတစ်ချောင်းလုံးမှလည်းအဲ့ဒါမျိုးမကြဘူးပေါ့နော်ဒါကြီးကနည်းနည်းတစ်ခုတော့ခုပဲပေါ့နော်အဲ့ဥစ္စာလည်း why ဖော်ထုတ်ကြဖို့တော့လိုတယ်ပေါ့နော်အဲ့ကနေမှစစ်တုံ့ပန်းနေပါလေဖမ်းမိတာရှိရနော်ဒါကော်ပိုရာမှလားမသိရှိရနော်အဲ့လိုဟာမျိုးတွေစီမေးပြီးတော့ဒါပြန်ပြီးတော့ဒါကိုပြန်ပြီးသုံးသက်ကြဖို့လည်းရေးကြည့်တယ်ပေါ့နော်ပြီးတော့အဲ့လိုမျိုးဟိုကဖြစ်တဲ့ဆင်ကိုယ်စီကရှယ်ဖြုတ်တာပဲရှယ်ဖြုတ်တာပဲကျွန်တော်အဲ့နောက်ပြည့်ဆုံးကိုကြီးကဟိုဆုတ်ပြလိုက်တာပဲကျွန်တော်တို့ဆရာသွဲပြောတယ်ပဲနောက်ခံကြီး150ပဲရှိပါတယ်။ဩနောက်ခံကြီးရဲ့ရေဘော်လေးမှာလက်ဆုတ်လက်ကင်ဟို60လို့ပါတော့အဲ့လောက်ပဲရှိပါတယ်။ဩအဲ့နောက်ခံကြီးကကျွန်တော်တို့နောက်ကတောင်းတောင်းနဲ့ဟိုဆက်လက်များများနဲ့ပေါ့6လက်လောက်နဲ့ဆိုတော့မှကျွန်တော်ကော့ကေးကကာလို့ရ။ဩနောက်ကတော့ကျွန်တော်စပိုးရင်းကောင်းကောင်းရှိမှာပေါ့။အခုညီလေးရောပြောပါဦး။ပြည့်ရတဲ့အရသာလေးရောက်ပြရရတာလေးဆိုတော့ကျွန်တော်အခုတော့လက်ရှိဒီမှာအောင်စရာကိုတောက်လျှောက်ပစ်တာပေါ့ဒီမှာပစ်တာတော့လွဲတာတော့မရှိသေးဘူးပထမဦးဆုံးပစ်တယ်အဲပထမဦးဆုံးပြီးတော့သူတို့ရဲ့ထောက်ပေါကနှစီမှန်တယ်ပျက်စီးသွားတယ်ဟုတ်
နောက်တစ်ခေါက်ဖြစ်တယ်နောက်တစ်ခေါက်ဖြစ်တော့တို့ရဲ့ဘုံမှုကြပါတယ်သူတို့ရှိရဘုံမှုကြပါတယ်အခုကျွန်တော်ပြီးခဲ့တဲ့တစ်ခေါက်ကျွန်တော်ထပ်သွားဖြစ်တယ်ထပ်သွားဖြစ်တော့ဒီကောင်လေးရဲ့ဘားတိုက်အနီနာကိုကြာပြီးတော့ပောက်ကွဲတယ်ပေါ့ပောက်ကွဲတော့အဲ့မှာ18ယောက်ထိပါတယ်9ယောက်တေးပါတယ်အဲ့ထဲက9ယောက်တောင်တေးပါတယ်အဲပြီးတော့ဒီရက်ပိုင်းထဲမှာကျွန်တော်တစ်ခေါက်သွားပြစ်ထားသေးတယ်ပေါ့တစ်ခေါက်သွားပြစ်တော့ဟိုညွေးပြစ်တာလည်းများတယ်ဟုတ်တယ်ကျွန်တော်တောက်လျှောက်ကျွန်တော်တို့လည်းဟိုမနာနေဘူးပေါ့ကျွန်တော်တို့တောက်လျှောက်လုံးဝ run လို့ရသလောက်ကို run နေတောက်လျှောက်ဒီ morning color လည်း morning color ရသလောက်ကျွန်တော်တို့တောက်လျှောက်အလုပ်တွေလုပ်နေကြရတယ်ပေါ့။အဲတော့ပြစ်တယ်။ပြစ်တော့ပြန်ထိတယ်။ထိတယ်လို့ပြန်ကြားရတော့တော့ဟိုငန်းပျော်တယ်ပေါ့။ဒီမှာကိုပြစ်လိုက်တာကြီးကဒါကြီးကလုံးဝဒီကောင်တွေကလုံးဝဗျာသူတို့ဆိုလို့ရှိရင်ဒါတကယ် original တွေနဲ့ပြစ်တာဗျာ။ကျွန်တော်တို့ဆိုဒါလက်လုံးတွေပြစ်တာ။လက်လုံးနဲ့ပြစ်တာတောင်ကျွန်တော်တို့ကဒီလောက်ထိထိရောက်ပြစ်နေတယ်။ဒီကောင်တွေပြစ်တာပြစ်နေတယ်။စောက်တလွဲတွေကြီးပဲ။ပြင်လင်းသွားလို့ရှိရင်ဟိုဟိုရန်နံမနဲ့ပြစ်ရွာတွေလည်းပဲရှောက်ပြစ်ထည့်နေတယ်။ကြော်ဝါလန်ပြစ်နေတာပေါ့။ကြော်ဝါလန်ပြစ်နေတာဟိုဟို drone လေးနဲ့သူတို့ဘုံသွားကြဲလိုက်လေပြင်ရွာတွေတည်းပဲဘယ်ကလာလဲကောင်းတာတေချာပြန်မလိုက်ဘူးဒီကောင်းလေးမှလိုက်နိုင်တဲ့အခြေချင်းလည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့ဒီကောင်းလေးရမ်းပြစ်လိုက်ရင်ရွာတွေတည်းပဲရှောက်ကြအဲကျွန်တော်တို့ကတော့ဟိုဘယ်လိုပြောရမလဲဒီကောင်းလေးရဲ့ပြစ်မှတ်ကိုတိကျကျသိတယ်ဗမာရှိတာလည်းလည်းသိတယ်အဲ့တော့ကျွန်တော်ကတိကျကျပြစ်ခတ်နိုင်တယ်တိကျကျပြစ်ခတ်နိုင်တော့ဒီကောင်းလေးထိခိုက်တိုက်ဆုံများတယ်ပေါ့အဲပြီးခဲ့တဲ့အခါကျွန်တော်တို့ပြစ်ခဲ့တဲ့အခါဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ထိခိုက်မှုဆိုင်ရင်တော့တိကျကျမသိရသေးဘူးဒါပေမဲ့ကျွန်တော်တို့ပြစ်ပြီးတော့ကျွန်တော်တို့ဒီလိုနှိမ့်လေလောက်တော့ပြစ်လိုက်ပြပြလဲပြပြီးတော့ဒီလိုညပလဲကြရကြအောင်သူတို့ဘက်ကလက်နဲ့ကြီးတွေဟာဝစားကြီးတောက်လျှောက်ပြန်ပြစ်တာတောက်လျှောက်ပြန်ပြတဲ့ပြုံလေရင်မာလာသေးတယ်အဲ့လိုမျိုးပေါ့အဲပြီးရင် drone ပြန်တာတွေလည်းရှိအဲ့တော့ကျွန်တော်တို့မပြစ်ခင်မှာ drone ပြန်ဒီကောင် drone ပြန်ခင်ကျွန်တော် drone ပြန်လို့မရှိရကျွန်တော်တို့ကြိတ်လိုက်အောင်ကြိတ်လဲကြိတ်လိုက်အောင်ဒီကောင်တွေချက်ချင်းပြေးရမှာပေါ့ဒါပေမဲ့အဲ့မှာလည်းထိခိုက်တေချုံရှိလောက်တယ်အဲပြေးပြောအဲ့မှာစကားနှစ်စီးရက်ထားရလို့ပြောတယ်အလောင်းလာသေးတာလားတော့မသိဘူးသူတို့ကလက်နဲ့ကြီးထိသွားသေးတယ်နော်လက်နဲ့ကြီးဟိုက900လားဟုတ်တယ်လက်နဲ့ကြီးတွေလည်းထိပြီးတော့ဒီကောင်လေးဟာဝဇာလားမသိဘူးကျွန်တော်တို့ပြစ်လိုက်တာထိပြီးတော့ဒီကောင်လေးပျက်စီးသွားသေးတယ်အာအဲတော်တော်များများကျွန်တော်တို့အခုလက်ရှိပြစ်တာတော့ကျွန်တော်တို့ကတိကျကျအသက်နိုင်ဆုံးတိကျအောင်ပြစ်တယ်ပေါ့လက်လုံးမှာလည်းကျွန်တော်လက်လုံးကိုမှလုံးဝအစင်စင်တိုင်းမှာတိကျအောင်လုပ်ပြီးတော့မှကျွန်တော်တို့ကပြစ်တဲ့အတွက်အဲဒီကောင်လေးထက်ဆိုင်တော့ကျွန်တော်တို့ကပို့ပြီးတော့တိကျတယ်ပေါ့ပြောရလို့ရှိရင်ဒါပေမဲ့ဒီကောင်လေးကပဲကန်ဆိုးနေတာမသိပါဘူးကန်ဆိုးတော့ဘုံတော်ကတေးဟုတ်တယ်ပါတေးဟုတ်တယ်ပါပြီးပြီးမရှိဘူးလေဘယ်လိုလဲဒီကရှိရတော့တော်တော်ဒီမြစ်တာရင်းနဲ့ဆိုင်တော့တော်တော်အဲဒီကောင်လေးကမမြင်တာပေါ့ဘာလို့လဲဒီကောင်လေးရွာရွာဝင်ဝင်ရတယ်ဒီကောင်လေးဟိုဘယ်နာမှာရှိရဲဆိုတာကျွန်တော်ကသိပွားတယ်ဘာလို့ကျွန်တော်ဘက်မှာပြည်သူရှိရလေအခုကျွန်တော်ဆိုဗျာဟိုဒီမှာနေတာကြပြီဒါဒီကောင်လေးမသိဘူးဘာလို့အဲ့ idea ဖြစ်ရကွဲနေဒီကောင်လေးဘက်မှာပြည်သူမရှိဘူးလေမရှိဘူးဒီကောင်လေးဘက်မှာပြည်သူတွေနဲ့တောက်လျှောက်တွေ့ထိတွေ့နေရပါလေနော်ထိတွေ့နေပြည်သူကသူတို့ဘက်ပါရင်တရင်နေပေါ့ပြီဗောပေါ့ပြီဒါပေါ့အခုဒီမပေါ့ဘူးအခုဒီမပေါ့ဘူးပြီးတော့ဒီကောင်လေးဘက်မပေါ့ဆိုတာလည်းသိကြတယ်ပြီးတော့ဒီကောင်လေးကဟိုကြီးနေတာရှောက်ပြောနေတာကိုကပွင့်လေးပြောဟိုနိုင်ငံတော်ကြီးကိုကာကွယ်မယ်မျိုးပါသားသာသနာလို့ပြောရှောက်ပြောသူတို့ကိုယ်တိုင်ပဲတက်ဆွဲလိုက်ရင်ဖရာတို့ဖုံးကြီးကြောင်းတို့ဟိုဖုံးကြီးတောင်နေကြမယူထွက်ပြေးရဟုတ်ပါဟုတ်ပါစတင်ကြောင်းတို့ဟုတ်တယ်ပြန်လာအာဒီကောင်လေးဟိုပွင့်စစ်တာတိုက်နေအဲဂျနီဗာတွေဘာတွေကဒီကောင်190တာရှိတယ်တင်လည်းမတင်ခဲ့ရဘူးထင်ပါတယ်ဂျနီဗာကွန်ဗင်းရှင်းလောတို့ပေါ့ဒီကောင်လေးတိမဲ့ပုံလည်းမပေါ့ဘာမှရှိလို့ရှိမှလည်းတိမှာမဟုတ်တိမှာမဟုတ်အဲ့လိုကောင်လေးပေါ့တယ်မလားဟိုစောက်ရမ်းဇွတ်တခုခုဆိုဇွတ်ဘာမှမစင်စားဘူးဖိတ်ခိုင်းတာမှန်မြအကုန်လုံးအကုန်လုံးတာပဲအဲ့လိုမျိုးဟိုခွေးကြီးခိုင်းတာခွေးလေးလှုပ်တယ်လို့ပဲအဲ့လိုမျိုးပဲအဲ့တော့ခုနပြောသလိုပဲတယ်မလားအဲလုံးဝဒီကျွန်တော်နှစ်ပေါင်း90တိဆောက်ထားတဲ့စစ်တပ်ကဒီ3နှစ်သားစစ်တပ်ကိုမနိုင်ဘူးဆိုတော့ဒါအတိတ်အကြီးကကွဲပြားနေပြီကွဲပြားနေပြီကွဲပြားနေပြီပြည်သူရက်တီချက်တွေဘာတွေအကုန်ကွဲပြားနေပြီအဲ့အဲ့ဒါတော့မှဒီကောင်နေဟိုကျွန်တော်တို့က63နှစ်လောက်ဆောလို့ပေါ့ဘယ်ကျွန်တော်နဲ့140လောက်ပဲกว่าကြည့်ပါလားအခုချိန်ဆိုလို့ရှိရင်မင်းအောင်လိုက်နိုင်ငံသားပြေးနေရပြေးနေရပြောတယ်နော်လိုက်တောင်တက်နေရပြီနောက်ကနေဒါတော်လိုင်းကစိတ်တော်ရှိရမှာပေါ့နော်အခုမှကိုရီးယား3နှစ်ကျော်ပဲရှိသေးရပါဘောနော်အဲပြီးတော့ခုနငေးပြောတယ်တတိထားမိရမနေ့ကဆိုဒါဖာတီတယောက်လာတာပဲလေနော်လာတဲ့ချိန်မှာ तू ကငေးနေတဲ့ဟာလေးကိုကြည့်ပြီးတော့ तू ကအဲ့လိုပေါ့ तू အားမရအောင်စိတ်မကောင်းအဲဒီမှာဆိုလူများတယ်ပစ္စည်းလေးနေပြေးနေရပေါ့နော်နောက်ထပ်တဲထက်ထောက်ပေးခြင်းတယ်ဒါဒေသခံနော်ဒေသခံနော်အဲ့ပြောကြခုနကကိုလိုထမင်းစားရတယ်ကွာထမင်းစားတဲ့အချိန်မှာအဲ့လိုလေမျိုးကိုလိုထမင်းစားလာခေါ်တဲ့အချိန်မှာကြည့်လိုက်တော့အဖက်လေးနဲ့ထုတ်ထားတယ်ကြွကြွလေးနဲ့ထုတ်ထားတယ်ဟင်းလေးပါတယ်ဗောနောဟင်းကိုပုံလာရတော့မဟုတ်ကွာဟင်းကိုနောက်ထပ်အထုတ်အဲ့ထုတ်လေးထုတ်တက်တက်ထုတ်ပြီးတော့ထမင်းထုတ်တယ်မှာထည့်ပြီးတော့ပို့ပေးထားဗောနောအဲ့ဒါတွေကဒါမျိုးဟိုပြောရရင်ဒေတာကန်တွေကမျိုးပေါ်မှာဘယ်တော့အဲယုံကြည်မှုရှိတယ်လဲဆိုတဲ့ဟာကိုပြတာရင်းနဲ့အတူတူပဲဗောနောအဲ့ကြောင့်မျိုးဒီဘက်မှာဒေတာကန်တွေပေါ်ပြုတ်မှုဆက်ဆံနေဟာလေးတကယ်ဘယ်လိုမျိုးသဘောထားတယ်လဲအညိုဒီလိုမျိုးအဆင်ပြေနေတာဘာကြောင့်လဲပေါ့နော်အဲအဲ့လိုမျိုးကျွန်တော်တို့ဒီဒေတာကန်တွေကစရောက်ရောက်ချင်းပေါ့နော်စရောက်ချင်းဘယ်သူမှလည်းမလာဘူးဘယ်သူမှလည်းစကားမပြောကြဘူးအင်းဒါပေမဲ့
ကိုရီတော်လှန်နေရဆိုတာသူတို့သိတယ်။အော်တော်လှန်နေရဆိုတာသိတယ်။သူတို့ကလည်းဒီကိုရီကိုစောင့်ကြည့်တယ်ပေါ့။ဒီမှာတလားနှစ်လားကတော့စောင့်ကြည့်တယ်။စောင့်ကြည့်ပြီးတော့ကိုရီကဟိုဒီလှုပ်လှုပ်လားလှုပ်လားပေါ့နော်။ဒါကြောင့်ကျွန်ချဲတယ်။အဲဘီနာလေးတွေဟိုဖြတ်သားဖြတ်လာပေါ့နော်။အဲ့လိုမျိုးလာကြည့်တယ်။နောက်ပဲချင်းလေးလာကြည့်ရပေါ့။ချင်းလေးလာကြည့်ရပေါ့။ဘာပထမတချို့ကတော့ဘာလိုအပ်လဲပေါ့။လာမေးတယ်။အဲလာမေးတယ်။နောက်ကျတော့ထမင်းလို့ပို့တယ်ပေါ့။ထမင်းလို့တအိမ်ကိုလေးလို့စီ။အဲ့ဒါညို့တောင်းတာလား။သူတို့ပို့တာ။သူတို့ပို့တာလေ။ဟုတ်လား။ပို့ပေးတာ။ဘာမှမပြောအောင်ဘာမှမပြောအောင်အမအဒီရအကုန်လုံးစုပြီးတော့ဗောနော်တိတ်အဲ့လိုမျိုးဘယ်လိုပြောရမလဲတေရအောင်ဗောတိတ်အောင်ဗောလေးတော့ဗောတိတ်အောင်လေးတော့လေးတော့စီအမအလှည့်ကြနဲ့အဲ့ဒါလာပို့တယ်ခါလေးကြရင်ဘယ်လောက်ထိဟိုဂျင်ဟိုးကိုကောင်းလဲဗောနော်ဂျင်ဟိုးကိုကောင်းလဲဆိုရင်အဲ့ဒီအချိန်မှာဟိုရေတံမူးလေးရယ်ကော်ဖီတောက်ကလေးရယ်ပြီးလို့ရှိရင်ဟိုဖုံးငွေဖြစ်ကတ်လေးဗောနော်အဲ့လိုလေးပါပါသေးရအဲ့လိုလေးလည်းပါတယ်1000 2000အဲ့လိုမျိုး2000 2000အဲ့လိုချက်ထည့်ပေးရယ်อืมตรุ่ยมิตรตาเลยวะเนาะตรุ่ยมิตรตาเลยย่าတော့โคเรียแลဟိုလောက်อ่ะอ้าฉี่တယ်တည်တယ်ဟုတ်ပါဘာမဆိုလေဟိုမြဲဟိုစစ်သွေးကြွားတာစစ်သွေးကြွားတာโคเรียလုံးမယ်ဗောโคเรียလုံးလို့ရှင်ပြည်သူတွေတည်ရမလားညင်ညင်ရနေရမယ်ဗောအဲ့လိုမျိုးစန္ဒာလေးเนี่ยဗောကျွန်တော်တို့ကလည်းကြိုးစားတယ်ပြီးတော့ပြည်သူတွေကလည်းကျွန်တော်တို့ဘက်မှာရှိတဲ့အတွက်ကျွန်တော်လည်းအယောင်းခံတယ်อืมဟုတ်နေရဆိုအဲ့လိုလေဟိုဖြတ်သွားတဲ့ချိန်ဗောเนาะတယောက်ကလှမ်းអော်တာအဝေးကြီးကနေလှမ်းអော်တာအဲပီဒီအလေးကြီးចាំပါစေချမ်းသာပါစေဆိုအဲဒါအဲ့ချိန်မှာကြည့်နူးတယ်ကွာတိလားကိုတော်မညို့ဖွဲ့ဝင်မဟုတ်ပါဘူးဒါပေမဲ့အဲ့လိုလေဟာငါတို့ဖွဲ့တွေကိုငါတို့ပြည်သူကအဲ့လိုချစ်တာလားပေါ့နော်အဲ့ဒါပုံမြင်မဟုတ်ဘူးကွာတိလားကိုတိုင်းမျက်မြင်မြင်ရတယ်နော်အဲ तू ဒီကားကိုကြည့်လိုက်တယ်ကွာဒီပုံစံနေနဲ့တွေ့ရပြီဆိုနေ तू လန့်អော်တယ်ကွာတိရအဲ့ဥစ္စာကိုကြည့်ရတယ်အော်ဒါတော်တော်ကိုချစ်ဖို့ကောင်းတဲ့ဒါအပြန်လည်းနားလည်မှုလေးပေါ့နော်ဒါတပိုင်းပေါ့နော်ဒေသခံပြည်သူတွေပေါ်မှာညို့ရဲ့စင်နာရီလည်းအများကြီးပါတယ်ပေါ့နော်အဲ့တော့အဲ့တိုင်းလေးပဲဆက်ပြီးထိန်းပေးကြပါပေါ့နော်ဆက်ပြီးစူးစမ်းပေးကြပါပြီးတော့နောက်ဆုံးပေါ့နော်ဒါအောင်စရာနဲ့ပတ်သက်လို့ကတော့ဒါအခုတက်လာတာပေါ့နော်အင်အားတွေလည်းတဖြည်းဖြည်းတော့လျော့လာပြီတကယ်တမ်းပြောရင်အောင်စရာကတက်လာတဲ့အထင်မှာအဲအရေးကြီးတယ်လို့ပြောလို့ရတယ်ပေါ့နော်ဒီစစ်ကြောင်းကြီးကျုံဝင်သွားတဲ့ခါကျရင်ဘုရားတပ်ဖွဲ့တွေအတွက်နည်းနည်းဒုက္ခများနိုင်တဲ့အနေအထားဖြစ်မယ်ဒါပေမဲ့အဲ့ဟာကိုပဲအခုနှီးမျိုးစုံနဲ့ပေါ့နော်ချို့တွေကပြောရဲတောင်ပိုင်းကဘာဖြစ်နေညာပဲပြောရဲဒါပေမဲ့ကိုတို့ရောက်တဲ့နေ့ကနေစပြီးဒီနေ့အထိလက်နဲ့ကြီးတယ်မပြက်တိုက်ပွဲတယ်မပြက်ပေါ့နော်ချို့တန်ရအဖွဲ့တွေလည်းတော်လျှောက်ရှိတာလည်းတွေ့တယ်ပေါ့နော်အဲ့တော့ဟိုအမြဲတမ်းတိုက်ပွဲဝင်နေကြတယ်သတင်းတွေတော့မထုတ်ပြန်တာဖြစ်တယ်ဗောနော်ပြီးတော့ညို့ဆိုလဲလွမ်းတိုင်းသွားပြင်းနေအားတိုင်းသွားပြင်းနေဗောနော်အဲ့လိုနေတိုင်းဒီသွားစော်နေကြဆိုတော့ဒီကောင်တွေကဒီကောင်တွေဘာပြောချင်လဲကွာဘာပြောချင်လဲဆိုတော့အခုတက်လာတယ် AI လည်းနဲလာပြီကွာအဲ့လိုနေထားကြောက်တဲ့အချိန်မှာအခုညို့ကပြောရရင်ကွာတက်နိုင်တော့တော့ဒါစူးစမ်းနေကြတယ်အခုထိလည်းအตาကြီးရထားတော့မဲဗောနော်အဲ့တော့နားမလဲပါမလဲဖေးခိုင်းတိုင်းလှုပ်ပြီးတော့တက်လာတဲ့ကောင်တွေဘာပြောချင်လဲအော်ညို့ပြောရမယ်ဆိုရင်တော့ထက်တက်လာခဲ့ပေါ့ငါထက်တက်လာအခုဒီကောင်နေအင်အား1600နဲ့ထိုးတာအခုအင်အားယာချီပဲရှိကြော်တယ်ပေါ့ယာချီနောက်တဲ့ထောင်ချီထက်ဖို့ကျွန်တော်ကအဲ့ထောင်ချီကိုထက်ဖြုတ်အောင်မှာထက်ဖြုတ်အောင်မှာကြိုက်တဲ့လောက်တက်လာခဲ့အဲ့တော့ဟိုအဓိကတော့နောက်ဆုံးကြရင်ဘာလုပ်မလဲဆိုတော့အခုတော့ပေါ်တာဆွဲနေပါပြီနောက်လျှောက်ပေါ်တာဆွဲစစ်မှုတန်းအနေမတန်းမနေရလျှောက်ခေါ်နေဟိုတကယ်သူ့လူအင်အားဟိုကဘာမှာအဆင့်36တို့ဘာလို့သူပြောတာတကယ်ကဒီ3နှစ်သားအရွယ်လေးတောင်မှမနိုင်ဘူးမနိုင်မင်းနဲ့သူတို့စိတ်အေးပြည့်နေတဲ့လူတွေတောင်မနိုင်တာဗျာဟိုဒီနောက်မတိတဲ့ကလေးခေါ်လာမှာတော့ဘာဒူးမှာလဲအကုန်လုံးပေးတေးနေသလိုပဲဗျာသိတယ်မလားဟိုပြည်သူတွေကကွယ်ရမယ့်စားပြည်သူတွေပေးတေးသလိုဖြစ်နေသိတယ်မလားသူတို့ကြတော့တကယ်ဟိုသူတို့ဘုံမူးကြီးတွေဘိုးချုပ်ကြီးတွေစင်းတိုက်မတိုက်ဘူးသူတို့ကြတော့ဟိုဘရင်လိုပဲနောက်ကနေပြီသိတယ်မလားစွတ်တက်ခိုင်းနေဒီမှာအကုန်လုံးကတေးနေအဲ့ဒါလဲစွတ်တက်ခိုင်းနေသေးတာပဲအဲ့တော့ကျွန်တော်တို့ပြောချင်တာတော့ဟိုရောက်တထောင်တက်လာလဲပြုံပါပဲတထောင်တက်လာလဲပြုံပါပဲအဲ့တော့သူ့ဟာကိုတက်ချင်တယ်လို့တက်လာကျွန်တော်တို့ကျုံးပါမှာကျွန်တော်ကကျုံးပါကျုံးပါကျွန်တော်ကကျုံးကျုံးပါတောက်လျှောက်မျိုးသမီးကိုတိမ်းပါသူတားကြည့်ပေါ့တားလို့ရရင်သူတို့တားကြည့်ပေါ့ဘယ်လိုတားမလဲပေါ့ဟုတ်ဟုတ်ကျေးဇူးတင်တယ်ညီလေးရောဘာပြောလဲတော့ရအောင်ဒါအခုတော့တန်ရပြီပြက်လာနော်တန်ရပြီပြက်လာအစတော့မထုတ်ရသေးဘူးအစတော့ပြောကျုံးညင်လို့ကျုံးညင်လို့ပြန်ထုတ်နေကြတော့သူကကြာသွားမယ်အဲ့ပေါ့ဒီပေါ့ဟိုမှာစိတ်ကမှတားကြီးကြာသွားသူကမရဘူးရအောင်မရအောင်အဲ့ဒါညိုကြွားတယ်အဲ့နောက်ဝိသုံအောင်ဒီရောက်ဘာပြောချင်လဲဆိုတော့သူနောက်တန်းမှာပေါ့လူရှိသေးရင်ပေါ့ထပ်ပို့လိုက်ကျွန်တော်လည်းတနက်ပြောင်းလဲမှာကြီးရှိသေးရောတိုက်မှာပဲတိုက်မှာပဲကြီးမရှိတော့မှဒီကောင်လေးကိုตาလေးနားကပ်ပြီးမှตาလေးဓာတ်နဲ့ထိုးလိုက်မယ်အေးအဲ့နဲ့ဒါခုနတစ်ဆက်တည်းပေါ့နော်ခုနဗာလေဒီကောင်လေးဘလောက်တောင်ကြောက်ကြဲဖြစ်နေလဲဆိုတော့ကိုလူတွေဂျားထဲမှာပါရောက်လာတယ်ဆိုတော့အဲ့ဒါပြောတော့မှမလုပ်ပါဘူးဟုတ်ပါဘူးကျွန်တော်ဟုတ်တယ်အဲ့ဒါကော်ပရာဘက်မှာပေါ့ကော်ပရာဘက်မှာအဲ့ကျွန်တော်ပြန်ကြားတယ်ပြန်ကြားတယ်ဟာပြန်ကြားဘလောက်တောင်လဲဆိုတော့သူတို့စွတ်တက်လာညပကြီးပေါ့7နှစ်လောက်ရှိပြီလို့ပြောတယ်အဲ့ကိုဘက်ကလူကဒီဘက်ကနေပြစ်လာတောက်လျှောက်ပြစ်တောက်လျှောက်ပြစ်နေတော့သူကជីပေါက်ជីကုံလို့ဆိုပြီးနောက်ကជីပေါက်လှမ်းယူလိုက်တဲ့အချိန်မှာနောက်မှာ2ယောက်ရောက်နေတယ်
နှစ်ယောက်ရောက်နေတော့ကြည့်လိုက်တော့ကို့လူမဟုတ်စကားစားဖြစ်အဲ့တော့တို့ကကို့ကျွန်းနဲ့လာရောက်နေကို့ကိုသူရန်သူလားမိတ်ဆွေလားသူမသူတို့ကလည်းဟိုဘက်ပြန်လဲချိန်တာအဲ့တော့မှတွေ့တော့မှသူထပြီးတော့နှစ်ယောက်ပြစ်တတ်လိုက်တယ်ไก่တော့လေအဲ့လိုမျိုးကိုင်လိုက်တာပေါ့အဲ့တော့ဘာလဲဆိုတော့ရန်သူလားကိုကို့လူလားတော့မကွဲပါဘူးပြီးတော့ကျွန်တော်တို့ဒီပြန်ဖမ်းပြီးတဲ့စစ်သုံးပံတွေကနေပြီးတော့ကျွန်တော်ပြန်ကြရတာလေဘူတာဘောလည်းမသိဘူးပေါ့ကျွန်တော်ဘူကြီးတာဘောမသိဘူးဒီဘယ်သူနဲ့တိုက်နေတာလဲလို့မေးတဲ့အချိန်မှာမိတဲ့ချို့လူတွေဆိုလို့ရှိရင်လာတော့ကရင်ပြည်နယ်ဘက်လာပြီ KIA နဲ့တိုက်နေတာဆိုပြီးဖြစ်တယ်အဲ့မှာတည်းကသွားပြီမြမြဝတီကြားဘူးလားတိတ်လားမြဝတီရောက်ဘူးလားဆိုတော့မြဝတီကြားတော့ကြားဘူးလေကျွန်တော်မရောက်ဘူးလေအဲ့လိုမျိုးတွေဟိုခရောင်6ချားတွေသိရမလားခရောင်6ချားတွေနဲ့အဲ့လိုမျိုးစုတ်ဝင်လာပြီးရင်ရန်သူလားမသိမိတ်ဆွေလားမသိအဲ့လိုမျိုးဟိုစစ်ဒီမပြေဝပဲနဲ့ဗျာအရှေ့တန်းလွတ်တယ်ဆိုခိုင်းတိုင်းလုံနေုံတသက်ပဲဒါခိုင်းတိုင်းလုံဖို့တော့ပဲလွတ်တယ်လို့ဖြစ်နေ तू ဘလို့ကျိုးဆွဲရကနေရတာပေါ့တည်ရမလားဟိုတီဘယ်ကလာလဲလဲမသိလက်နေကြီးပြလို့ဘာတန်ကြရင်ဝဲရမလဲလဲမသိလက်နေကြီးပြလို့ရှင်ထွက်ပြင်းရင်လည်းပြေးနေကြအဲ့လိုမျိုးဘယ်နာမနေမှာကိုကူဘယ်နာရောက်နေမှာတော့မသိဘူးအဲ့လိုမျိုးတွေဗျာတည်တာအဲ့လိုမျိုးတွေအကျွန်တော်ဆိုရင်တော့တောက်လျှောက်ကြိတ်တယ်အကြိတ်တယ်တချို့ကောင်းနေဆိုလို့ရှင်ဇုတ်ကိုတက်တာအဇွန်ဘီတွေလိုပဲအဲ့လိုမျိုးခုနကညီလေးပြောတယ်ပေါ့ဇွတ်တက်တာဇွတ်တက်တယ်ကျွန်တော်ကလည်းဖြုတ်တယ်ဇွတ်တက်တယ်အဲအခုဆိုရင်တော့တို့ဟိုထိုးတဲ့နေရာနေပြီးတော့တို့ပြန်ပြီးတော့ရက်တန်သွားပြီကျွန်တော်တို့တည်ရတော့ခံစစ်အနေထားပြန်ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဘက်ကပြန်ထိုးတယ်ပေါ့အခုလက်ရှိတော့ပြန်ထိုးတယ်ပေါ့အဲကျွန်တော်တို့ထိုးလို့ပွင့်သွားလို့ရှိလို့ရှိရင်တော့ဒီကောင်နောက်လူပို့ပေါ့ဘယ်နှယောက်ထပ်ပို့နိုင်မှာဘလောက်ဘယ်နှထောင်ထပ်ပို့နောက်တန်းမှရှိတော့ပို့နောက်တန်းမှရှိတော့ပို့ပို့တော့ကြိတ်မှာပို့တော့ကြိတ်မှာအရှိကနေကြားရတာပေါ့နော်အရှိကနေရဲပေါ့ပေါ့ကျွန်တော်တို့ဟိုဟာတွေကပြန်ပြောတာကြောင်းနဲ့တယောက်အဲပြန်ပြောကြတာပေါ့ကိုအကြောင်းသူ့အကြောင်းပြောလဲတယောက်ရားတဲ့စဉ်းစားကြည့်ကွာတဲ့ဟိုရှေ့မှာတဲ့ငါတို့မိုင်းဆွဲလိုက်တယ်တဲ့ဖုံးလို့ဆွဲချပလိုက်တယ်ဆွဲချတော့ခြေတော့ပြတ်ထွက်သွားတယ်ပြတ်ထွက်သွားတော့တနက်ကိုဂျန်တော့လို့ပြန်တက်လာတယ်ပြီးတော့နောက်ကနေအုပ်လိုက်ကြည့်တဲ့ဘောနဲ့လည်းမမြောက်ဘဲတချင်းဖွင့်ပြီးတော့တောက်ချောက်တက်လာတယ်ပြည့်တဲ့ကောတောက်ချောက်ပြည့်တယ်ဒုံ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 ပြစ်ချပလိုက်တယ်အကုန်လုံးပုံရသားလဲသွားတယ်အဲ့တော့နောက်ကောင်ကထပ်တက်ပြီးတော့တနက်ရှူပြီးထပ်တက်တယ်ဇွန်ဘီတွေပြစ်နေရတယ်လို့တော်ဆိုးတယ်အချင်းလူဖြစ်နေလဲတော့မသိဘူးခနာဘူးကောင်းပါလေတော်ရင်ဟိုပဲပုတ်စားပြီးစစ်တိုက်နေတာအဲ့တော့ညီလေးရောနောက်ဆုံးအောင်စီကအခုစစ်ကြောင်းဘာပြောချင်ညာရောပြောတော့တက်လာခဲ့တက်လာခဲ့စောင့်နေစောင့်နေငါတို့တက်လာခဲ့ဟိုဘယ်လိုပြောရမလဲညာရောပြောတက်လာခဲ့ချိုးစစ်ပြန်ဆင်းမယ်ပြန်ဆင်းမယ်စောင့်ပြီးတော့ဖြုတ်မယ်โอเคကျေးဇူးတင်တယ်ပေါ့နော်ဒါကျောင်းဒီညီလေးတွေကတကယ်တိုက်ပွဲနေမြေတွေမှာပဲနေပြီးတော့ပေါ့နော်ဒီတော်လိုင်းကာလာတစ်လျှောက်လုံးမှာပေါ့နော်တစ်လျှောက်လုံးမှာတောက်လျှောက်ပြည်သူဘယ်လိုကာကွယ်ရမလဲပြည်သူနှိမ့်ဆက်နေတဲ့စစ်တပ်ကိုအကြမ်းဖက်စစ်တပ်ကိုဘယ်လိုတိုက်ခိုက်ရမလဲဆိုတာကိုပဲနေတူကစဉ်းစားပြီးတော့သူတို့ရှေ့ဆက်နေကြတာပေါ့နော်သူတို့မှာအခက်အခဲတွေအများကြီးရှိတယ်သူတို့မှာလိုအပ်ချက်တွေအများကြီးရှိတယ်ကျွန်တော်ခုနမေးတယ်ပေါ့နော်ဒါခုဝိဒါစားထားကိုပဲကြည့်ဗျာကျန်တာမပြောဘူးပေါ့နော်ဒါခုနကျွန်တော်မေးတဲ့အချိန်မှာလည်းမြို့ဘာလို့ကြလဲဘာခက်ခဲကြလဲပေါ့နော်သူတို့မှာအခက်ခဲဆိုတာကိုမရှိတော့တဲ့ပုံစံဖြစ်သွားခက်ခဲနေတာကိုသူတို့မသိတော့တာဖြစ်သွားဒါသူတို့ပို့ပြီးတော့ပြည့်စုံလာတယ်တဲ့ဒါဒီထက်ပို့ပြီးတော့လုံနိုင်ကြနိုင်မှုပဲရှိတယ်ပေါ့နော်အရင်တုန်းကအချိန်နေရတွေတောင်မှဒါစစ်တပ်ကိုအများကြီးဖြုတ်ခဲ့သေးတာဗျာခုလိုမျိုးတဖြည်းဖြည်းနဲ့ဒါစစ်ရေးဝါလာတယ်ဒါခုနလိုဆွမ်းဆောင်ရေးတွေပြည့်လာတယ်ပြီးရင်ခုနလိုပေါ့နော်အတွေ့အကြုံတွေများလာပြီဆိုတဲ့အချိန်မှာစစ်တပ်ကစိတ်တလောက်တက်လာခဲ့ဆိုပြီးတော့စိန်ခေါ်နိုင်တဲ့အဆင့်တွေဖြစ်လာပြီပေါ့နော်အဲ့တော့ဘလိုပဲဖြစ်ဖြစ်ဒီညီလေးဒီမြေပြမှာပေါ့နော်ဒီလောက်ထိစ조사ပန်းစားနဲ့လှုပ်ဆောင်နေကြတဲ့ဟာကိုကျွန်တော်ဒေါ်လန်ပြည်သူတွေအနေနဲ့လည်းအနောက်ကနေပြီးတော့တက်နိုင်တဲ့လောက်ဝိုင်းဝန်းပံ့ပိုးပေးကြဖို့ကျွန်တော်လည်းပြောချင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တပ်ဖွဲ့တွေအားလုံးကပြည်သူလူထုရဲ့ထောက်ပံ့ပေးမှုကနေပြီးတော့ဒီလိုမျိုးလုံနိုင်ကိုင်နိုင်နေတာဖြစ်တယ်ရှေ့ဆက်နိုင်နေတာဖြစ်တယ်ပေါ့နော်အဲ့တော့ပြည်သူကာကွယ်နေတဲ့သူတွေကိုပြည်သူကပြန်ပြီးထောက်ပံ့ပေးတရားပါတယ်ပေါ့နော်အဲ့ဒီသူတွေအကုန်လုံးကဒီညီလေးအကုန်လုံးကဒါပြည်သူတွေလွတ်မြောက်ဖို့အတွက်ကို조사နေကြရဖြစ်တယ်အသက်ပေးပြီးဆောင်ရွက်နေကြရဖြစ်တယ်ပေါ့နော်အဲ့ကြောင့်မလို့ဒီထက်ပိုပြီးတော့ကောင်းမွန်တဲ့ရလဒ်တွေရအောင်ပေါ့နော်ကျွန်တော်စီစီလုံးလုံးနဲ့လက်တွဲညီညီပြည်သူရောဒီဒေါ်လာရေးတက်ဖွဲ့တွေရောရှေ့ဆက်ကြမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့အောင်မြင်မှုကရကိုရပါတယ်ပေါ့နော်အဲ့တော့ဘာဖြစ်လာပြီးတော့ဒါဖြေချပေးတဲ့အတွက်အရန်ကျေးဇူးတင်တယ်ပေါ့နော်အခုချိန်ထိဒါ Glue Site နေပေးကြဖို့လည်းပြောချင်တယ်ပေါ့နော်ရှေ့ဆက်ပြီးတော့လည်းဒါလုံချွေးကြီးကျမကြီး Glue Site ပေးကြဖို့ဒါကျွန်တော်အနေနဲ့ပြောချင်တယ်ပေါ့နော်အဲ့တော့ဒါပြည်သူနှုတ်ဆက်ကြပါပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်